Hello, mitdc official YouTube channel နေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညဝေပေးတော့မယ့်တကယ်တော့Adobe After Effects အသုံးပြုတဲ့ညီကောင်မောင်နှမများအတွက်ပေါ့နော်ဒီ Adobe After Effects ကိုအသုံးပြုတဲ့ညီကောင်မောင်နှမများအတွက် plugin လေးတွေကို Adobe After Effects ထဲမှာဘယ်လိုမျိုးထည့်သွင်းရမလဲဆိုတော့တကယ်သာပဲဖြစ်ပါတယ်ဒီတကယ်သာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ mitdc official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ဒီ subscribe ဆိုတဲ့ခလုံးလေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဒီ subscribe ခလုံးကိုနှိပ်ပြီးရင်တော့ဒီ all ဆိုတဲ့ bell icon လေးကိုလည်း on ပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ပေါ့နော်ဒီ Adobe After Effects မှာအသုံးပြုဖို့အတွက် plugin လေးတွေကိုဘယ်လိုမျိုးထည့်သွင်းရမလဲဆိုတော့အကြောင်းအရာလေးကိုတစ်စိမ့်ရှင်းပေါ့နော်ရှင်းပြပေးတော့မှာဖြစ်ပါတယ်နံပါတ်1အနေနဲ့ကြတော့ဒီ15 color preset ပေါ့နော်နံပါတ်1ဒါတော့နံပါတ်1အနေနဲ့ပဲကျွန်တော်001နံပါတ်1အနေနဲ့ပေါ့နော်15 color preset 15 color preset ကိုကျွန်တော်down လိုက်ပြီပေါ့နော်ကျွန်တော် online ကနေပြီးတော့ဒီ15 color preset ဆိုပြီးတော့လေးရှာ down လို့ရပါတယ်ပေါ့နော်ဒီမှာ down မယ့် link တွေကလည်းကျွန်တော်အလင်းသိရင်သိတယ်လို့မျိုးလေကူလို့ရှိရင်ကျွန်တော်ထည့်ပေးတော့မှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ဒီ15 color preset ကိုကျွန်တော်ကွန်ပျူတာထဲမှာ down လိုက်ပြီးသူ့ကို right click ထား extract files ပြီးရင်တော့ desktop ပေါ့နော် desktop မှာ okay နေပေးလိုက်မယ်ဒါဆိုရင်တော့ဒီ desktop မှာရောက်လာပြီပေါ့နော် desktop မှာရောက်လာပြီဆိုတော့ဒီ15 color preset ကဘာမျိုးစားလဲဆိုတော့ကျွန်တော်တို့ဒီမှာ ffx ဆိုပြီးတော့ဒီမှာပေါ်နေတာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့က ffx ကဒီမှာထည့်ပေးရမလဲဆိုတော့ကျွန်တော်ဒီကွန်ပျူတာထဲဝင်မယ် open နဲ့ဖွင့်လိုက်တာပေါ့နော် open နဲ့ဖွင့်လိုက်ပြီးတော့ C window ထဲဝင်မယ် program files Adobe ထဲဝင်မယ် Adobe After Effects 2020 support files ဒါ support files ဆိုပြီးရင်ကျွန်တော်တို့ကဒီနေရာမှာဒီကောင်ကကြတော့ဘယ်ထဲဝင်ရမလဲ ffx ကကျွန်တော် preset ထဲဝင်ပေးရမလား preset ထဲမှာတစ်ချက်ဝင်ကြည့်မယ်နော်ဒါကတော့ mitdc preset ffx ပေါ့နော်ဒါကတော့ preset အုပ်စုတွေဖြစ်တယ်ကဲဒါဆိုတော့ဒါဟောပါလဲ ffx နော်အဲ့လိုဆိုရင်တော့ကျွန်တော်တို့ကဒီ15 color preset ကိုကျွန်တော်တို့ကဘယ်ထည့်ထည့်ပေးရမလဲဆိုတော့ဒီ preset ဆိုတဲ့နေရာမှာထည့်ပေးမှာပေါ့နော်အဲ့ခါကျတော့ကျွန်တော်ဒီကောင်လေးကို15 color preset ဆိုပြီးတော့နာမည်ပေးလိုက်မှာပေါ့နော်15 color preset ပေါ့နော်ဒီကောင်လေးကိုဒီထဲကိုဆွဲထည့်လိုက်နော်ဆွဲထည့်လိုက်မယ်ကဲပြီးတော့ continue ကိုထည့်နေလိုက်နော်15 color preset ဆိုပြီးတော့နော်ကဲဒါဆိုတော့အခုဒီထဲကိုရောက်သွားပြီဆိုတော့ကျွန်တော်တို့ကပိတ်လိုက်လို့ရရင်ပိတ်လိုက်ပြီးရင် Adobe After Effects ကိုဖွင့်မယ် Adobe After Effects ကိုဖွင့်တဲ့အခါမှာဒီလိုမျိုး select မှာ keyboard ပေါ်က enter လေးကိုခေါက်လိုက်ပါနော်ဒါဆိုရင် Adobe After Effects ကပွင့်လာမှာဖြစ်ပါတယ်ကဲဒါဆိုရင် Adobe After Effects ကပွင့်လာပြီပေါ့နော်ကျွန်တော်အသုံးပြုနေတဲ့ version က2020ပေါ့နော်2020 version latest version ဒီ latest version တွေကိုသုံးဖို့အတွက်စက်ကအနည်းဆုံး RAM 8GB လောက်ဖြည့်ရမှာဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အခုကျွန်တော်ကဒီနေရာမှာဒီ Adobe After Effects CC 2020ပေါ့နော်ဒီမှာပွင့်လာပြီဆိုတော့အသေးရွယ်လေးရတယ်အရင်သုံးထားတဲ့ project ကိုရွယ်လေးရတယ်ကျွန်တော်ကတော့ဒီမှာကိုပူဂျိုးရင်းဆိုတဲ့လက်ရှိနေတဲ့ project လေးကိုပဲကျွန်တော်ဖွင့်လိုက်တော့ပေါ့နော်ဒါကတော့ဒီ form ပြဿနာကြတော့ကျွန်တော်က game မဆိုင်တဲ့အတွက် okay လို့ပဲပြင်လိုက်ပါပေါ့နော်ကဲရပြီအဲ့လိုဆိုရင်ကျွန်တော်ကဒီနေရာလေးမှာ15 color preset အသုံးပြုကြည့်ဖို့အတွက်ပေါ့နော်အသုံးပြုကြည့်ဖို့အတွက် new project တစ်ခုယူမယ်ဆိုရင်လည်း new project ဒီလိုမျိုး new project ဆိုပြီးတော့ယူလို့ရအောင်နော်ဒါဆိုတော့ project တစ်ခုဖြစ်တော့ရင်ဟိုအနေနဲ့မဆိုင်တော့ဘူးနော်အဲ့ခါကျကျွန်တော်က new composition တစ်ခုယူမယ် new composition ကို15 color preset ဆိုပြီးတော့15 color 15 color preset ပေါ့နော် preset presets preset လို့ပဲနာမည်ပေးလိုက်မယ်ဒီကျွန်တော်ရွေးထားပေးတဲ့ပုံစံမျိုးအတိုင်းကိုယူမယ်ပေါ့နော်ပြီးရင် okay ပေးလိုက်မယ်ဒါဆိုတော့ကျွန်တော်တို့ကဘာရတော့လဲဆိုတော့ဒီ composition တစ်ခုရတော့ရင် composition ရတော့ဆိုတော့ဒီ project pen တွေမှာကျွန်တော်ကဒီ video တွေတက်ဖို့တွေထည့်မှာပေါ့နော်
video တွေတက်ဖို့နဲ့ဒီမှာဖြစ်တဲ့အတွက် double click နှိပ်လိုက်လို့ရတယ်ဒီမှာနော် double click နဲ့နော်အဲ့လိုမျိုးနှိပ်ပြီးတော့ကျွန်တော်တို့ကဒီ drive ထဲဝင်မယ်နော်ဒီ drive ထဲဝင်ပြီးရင်ဒီကျွန်တော် channel ထဲဝင်မယ် after effects 2020ထဲဝင်မယ်အဲ့မှာကျွန်တော်တို့ကြည့်အောင်ဘယ်ဟာလေးဟာထေးအဆင်ပြေမလို့ဆိုပြီးတော့ဗောနော်ဒီဗီဒီယိုလေးတစ်ပုဒ်ကိုထည့်ချင်တယ်တမို့ဒီဗီဒီယိုလေးတစ်ပုဒ်ကိုထည့်လိုက်မှာပေါ့နော်ကျွန်တော်ကဒီဗီဒီယိုကို timeline ထဲကိုထည့်လိုက်တာပေါ့နော် timeline ထဲကိုထည့်လိုက်တဲ့အခါမှာဒီနေရာမှာဆိုရင် fit ထားမယ်ပြီးရင်တော့ဒီဗီဒီယိုရဲ့အဆုံးကိုကျွန်တော်တို့ကပေါ့နော်ဒါကတော့ timeline ရဲ့အဆုံးပေါ့နော်အဲ့ဒါကိုကျွန်တော်ကဒီလောက်ပဲထားမယ်ထားပြီးတော့ဒီကောင်လေးကိုဒီဘက်ကိုဆွဲလာခဲ့မှာပေါ့နော်ဒီလိုဆွဲလာမယ်ပြီးတော့ regulator train come to work area ကိုနေလိုက်ပါတယ်နော် train come to work area နေလိုက်တော့ကျွန်တော်ကပလဲကြည့်တဲ့အခါမှာကြာဒီလိုပုံစံမျိုးလေးပေါ့နော်အဲ့ခါကျတော့အခုနကကျွန်တော်ဘာလုပ်လိုက်တဲ့ဟို black လေးဆိုတော့ install လုပ်လိုက်တဲ့ black အဲ့ install လုပ်လိုက်တဲ့ black ကိုဘယ်မှာတော့ရှာမလဲဆိုတော့ကျွန်တော်တို့က apply and preset မှာတော့ရှာမယ် window ကနေမှာ apply and preset ပေါ့နော် apply and preset ရောက်လာပြီ apply and preset ရောက်လာပြီဆိုရင်ဒီ apply and preset panel လေးကိုကြိုက်တဲ့နေရာမှာထားလို့ရတယ်ကဲအဲ့နေရာမှာဘယ်နေရာမှာဝင်မလဲဆိုတော့ဒီ preset ဆိုတဲ့နေရာလေးကိုဝင်မယ် preset ဆိုတဲ့နေရာလေးကိုဝင်ပြီးတော့ 15 color preset ပေါ့နော်ဒီနေရာလေးမှာရောက်ပြီဒါဆိုရင်ကျွန်တော်ထည့်လိုက်တဲ့ 15 color preset ဒါဆိုရင်ဒီ 15 color preset ကဒီအခုမှဒီ after effect ကိုစသုံးတဲ့ညီကိုမောင်နှမတွေမှာ15 color preset ကပါလာမှာမဟုတ်ဘာလို့လဲဆိုတော့ဒါ plugin တစ်ခုအနေနဲ့ကျွန်တော်တို့က install လုပ်ပေးရတာဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်တို့ကကိုကြိုက်တဲ့ color လေးတွေကိုကိုရဲ့ဗီဒီယို editing လုပ်တဲ့နေရာမှာဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကအစားထိုးလို့ရတယ် color လေးတွေကိုယူသုံးလို့ရတယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ကဒီဗီဒီယိုမှာဒီ color လေးတွေထည့်သုံးကြည့်မယ်ဟောဒီလိုပုံစံမျိုးပေါ့နော်ဒါမကြိုက်ဘူးဆိုရင်တော့ control Z ပြီးရင်တော့နောက်ထပ် color double click နဲ့လည်းဒီလိုပုံစံမျိုးဖြစ်တော့မယ်ဒါကိုလေမကြိုက်ဘူးဆိုရင်နောက်ထပ်ဘာတွေသုံးလို့ရလဲဆိုတော့ကိုကြိုက်တဲ့ color လေးတွေကိုထည့်သုံးလို့ရတယ်နော်ဒီမှာ color လေးတွေကတော့အများကြီးရှိပါတယ်ဒါမျိုးလေးတွေပေါ့နော်အဲ့ကမှာကိုကျွန်တော်တို့က adjustment လေးတွေလုပ်လို့ရတယ်ဘာညာပေါ့နော်ကိုကြိုက်တဲ့ပုံစံမျိုးလေးတွေအများကြီးရှိပါတယ်ဒါတော့ 15 color preset ကိုinstall လုပ်တယ် install လုပ်ပြီးတော့ဟောဒီမှာပေါ့နော်တချို့နေရာတွေကြတော့သူနဲ့သုံးလို့ရတဲ့နေရာလေးတွေပေါ့နော်ဒါဆိုရင်တရေအဖက်တွေဖန်တီးတဲ့အခါမှာကြောင့်ဒါလေးတွေကတော့ရလောက်တာပေါ့နော်ပြီးရင်ကျွန်တော်တို့ပဲဆောက်မယ်ပြီးရင်နောက်ထပ် color လေးတွေထည့်သုံးတာပေါ့နော် color စင်ကာပူ 15 color preset စင်ကာပူဆိုတော့ကိုကြိုက်တယ်လို့ကိုအောင်ကိုသုံးလို့ရမယ်ဒါလေးတွေဆိုရင်လေတချို့နေရာလေးတွေမှာအသုံးတင်မယ်ပြီးမှကိုက adjustment လေးတွေချိန်လို့ရတယ်ပေါ့နော်ဒါမျိုးလေးတွေအများကြီးရှိပါတယ်ဒီမှာဆွဲထည့်ရုံပဲပေါ့နော်ပိုက်ချီpurple blue ဒါမျိုးလေးပြီးတော့နောက်ထပ်ပုံစံတွေကတော့အများကြီးရှိတာပေါ့နော်ဒီမှာစင်ကာပူတောင်ဆိုတော့ကိုကြိုက်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့သုံးလို့ရတယ်အဲ့ခါကျတော့ကျွန်တော်ဒီ visual effect တွေကိုဖန်တီးတဲ့အခါမှာပေါ့နော်ဒီ color လေးတွေကိုကိုယ်နဲ့တင်းတော်တဲ့ color လေးတွေကိုထည့်ပြီးတော့အသုံးပြုလို့ရတယ်အဲ့ဒီက color ပိုင်းဆိုင်ရာကတော့သူကအရင်ချိန်ပြန်တာမလို့ပေါ့နော်ဒီ graphic design ပဲလုပ် video edit ပဲလုပ်ပေါ့နော် color ပိုင်းကအရင်ချိန်ပြန်တဲ့အတွက် color နဲ့ပတ်သက်ပြီးတော့ဒါကိုအသုံးပြုတဲ့အခါမှာလေးကူပေါ့အသုံးပြုလို့ရမယ်နောက်ပြီးတော့ setting လေးတွေကိုမိစိတ်ကြိုက်ချိန်လို့ရမယ်ပေါ့နော်ဒီမှာကျွန်တော်ကိုက contrast တွေပါတယ်ပြန်ချိန်မယ်ဒီလိုမျိုးအနေထားလေးတွေပြင်ချင်တာလားတခုခုပေါ့နော်ဒါ idea လေးတခုခုရတော့ဆိုရင်ဒီ video သင်ခန်းစာပြုလို့ရုံနဲ့ပါပဲအားလုံးပဲကျေးဇူးတင်ပါတယ်အထူးပြီး after effect ကိုအသုံးပြုရတဲ့ညီကောင်မောင်နှမများအတွက်15 color preset ကိုဒီ video နဲ့တင်ပြပေးလိုက်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ